ဆက်လက်တင်ပြမှာတော့ဆရာစာမျက်155 page 150မှာရှိတယ်ဒီလိုเนาะအလုပ်လုပ်ကြတဲ့အခါမှာလိုအပ်တဲ့เนาะငွေရေးစနစ်ကိုအသုံးပြုခြင်းဖြစ်တယ်အဲဒါ job accounting system လို့ခေါ်တယ်အဲတော့ job accounting system မှာဆိုရင်အစိတ်ပိုင်းတွေခွဲရတာလေပထမအဆုံးเนาะလုပ်ကြမဲ့လုပ်ငန်းနဲ့ပတ်သက်တဲ့ဟာတွေเนาะအဲ့ဒီခါမှာဆိုရင်ဒီလုပ်ကြမဲ့ဆွဲလိုအပ်တဲ့အခါမှာ power ကိုเนาะယာယီ power ကိုယာယီပါမယ်အဲနောက်တစ်ခါမှာဆိုရင်လိုအပ်တဲ့เนาะ race way တွေเนาะ wind area race way တွေတော့ဒီမှာဆိုဒီလိုဒီလိုကရဲ့ flash wire ရက်တစ် wire ပင်တက်စင်မဲ့เนาะနေရာတွေကိုတက်စင်ရမယ်နောက်ပြီးတော့เนาะ flash wire ဒါဖြန့်ပြူပြူပေးမယ်ခလုတ်ခုံတွေပစ္စည်းပြရတွေတက်စင်ရမယ်နောက်ပြီး wire ကိုဆွဲရမယ်နောက်ပြီးတော့ဒီလိုရမီးတွေကိုတက်စင်ရမယ်အဲ့ဒီနောက်တစ်ခါเนาะဒီလိုကတခြားလိုအပ်ချက်တွေကိုအကုန်လုံးစီမံခန့်ခွဲဖို့လိုရမယ်အဲ့ဒီချက်တွေအားဆိုရင်ဒီ accounting system မှာလိုအပ်တာဖြစ်တယ်So the regarding the cost accounting system, we have to use the section. So section 1 is the temporary power, and section 2 is the interior raceway, section 3 is the installing the distribution equipment, section 4 is the installing the wire, section 5 is the installing the lighting fixture, and section 6 we are trimming out, and section 7 we use the special system and the other. So those things are included in the accounting system.အဲ့ဒီခါမှာဆိုရင်သူကတော့အလုပ်ကိုပြုလုပ်တဲ့ခါမှာအလုပ်ဘယ်လောက်ပြီးရောက်လဲဆိုတာကိုလည်းစီမံခန့်ခွဲဖို့လိုအပ်တယ်။နောက်ပြီးတော့အလုပ်နဲ့ပတ်သက်တဲ့အချိန်ကာလတွေကိုလည်းတတ်မှတ်ဖို့လိုအပ်တယ်။ဒီ regarding the job schedule is we have to include the composed schedule and the cash flow procedure. Office management and a list of the responsibility need to be set up. And also the eight pin responsibility of the president, owner, estimator, probably superintendent, the bookkeeperThose people are called the appropriate responsibility to perform a specific task in the project. ဒါကြောင့်မို့အလုပ်လုပ်တဲ့ခါမှာဆိုရင် project ကိုပိုင်ဆိုင်တဲ့လူတွေเนาะဒီလိုစီမံခန့်ခွဲတဲ့လူတွေစီရင်တွက်ချက်ပေးတဲ့လူတွေတော့စီမံနောက်ပြီးစီရင်ကြိုင်တဲ့လူတွေနောက်ပြီးတော့เนาะ secretary တွေเนาะအပြင်းမှုတွေเนาะလက်ခံတဲ့လူတွေနောက်အဲဒီကိုအလုပ်ကိုကစီမံခန့်ခွဲတဲ့လူအဲဒီလူတွေအားဆိုသူတို့ရဲ့တက်ဆိုင်တဲ့တာဝန်တွေရှိတယ်အဲဒီတက်ဆိုင်တာတာဝန်တွေကိုတတ်မှတ်ချက်တွေကိုလိုက်လာပြီးတော့ project ကိုဆောင်ရွက်အောင်ဖြစ်တယ်